အားလုံးပဲမင်္ဂလာပါ Web Design Basis Online Class ကနေကြိုဆိုပါရစေဒီနေ့မှာတော့ဘာအကြောင်းလေ့လာမလဲဆိုတဲ့အခါကျတော့ HTML font အကြောင်းကိုလေ့လာမှာဖြစ်ပါတယ်နော် HTML font ပေါ့နော် font လို့လည်းခေါ်ကြတယ်နော်ဒါမြန်မာလိုခေါ်တာအင်္ဂလိပ်လိုခေါ်တာဒါအဲ့ဒါလိုခေါ်မှန်တယ် HTML font နဲ့ HTML font HTML font ကိုသုံးရမယ်ဆိုရင် the font element ကိုသုံးရမယ် HTML font are used to collect information from the user ကျွန်တော်တို့ကနေ web designer အနေနဲ့ကျွန်တော်တို့ကလုပ်တဲ့အခါမှာကျွန်တော်တို့ HTML font ကနေ user စီကနေပြီးတော့ data တွေကို collect လုပ်ဖို့အတွက်ပြုလုပ်တာဖြစ်ပါတယ် sign in font တို့เนาะထင်သာမြင်သာရှိတာကိုထောက်ပြရမယ်ဆိုရင် sign in font ရှိမယ်ဒီ sign at font ရှိမယ် okay fonts are defined using the font element with its opening and closing tagကျွန်တော်တို့ body tag ထဲမှာပဲရေးတယ်ထုံးစံအတိုင်းပဲ visible ဖြစ်တဲ့အရာတွေအားလုံးကို body tag ထဲမှာပဲရေးတာ okay font မှာမှကျွန်တော်တို့အဖွင့်ရှိမယ်အပိတ်ရှိမယ်ဒါလွယ်လွယ်လေးပဲ font element ပဲကဲဟုတ်ပြီကျွန်တော်တို့ဒီမှာ HTML code အားဖြင့်ဆိုလို့ရှိရင်တော့ကျွန်တော် use the action attribute action ဆိုတဲ့ attribute ကိုကျွန်တော်တို့သုံးမယ်to point a web page that will load after the user submit the form ပေါ့နော်ကျွန်တော်တို့ form ဆိုပြီးတော့ action ရှိမယ် form action ဆိုပြီးတော့ကျွန်တော်တို့ကဥပမာအပြင် www.facebook.com ဒီကောင်ကိုကျွန်တော်ဒီနေရာမှာကျတော့ကျွန်တော်ဒါ sample ပြထားတာဥပမာအပြင်ကိုယ်ပိုင် website ရှိတယ်ကိုယ့်ရဲ့ website အတွက်လုပ်တာဆိုရင်ဒီမှာ sign up ဆိုတဲ့ button ကို तू ကနှိပ်လိုက်မယ်နှိပ်လိုက်ပြီးအဲ့ဒီမှာ data ကိုဒီဖြည့်ပြီးတဲ့အခါမှာ sign up ဆိုတဲ့ဟာကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ကဘယ် page ကိုရောက်သွားမလဲเนาะ website ဆိုတာ web page တွေနဲ့ဖွဲ့စည်းထားတာ sign up page ကိုရောက်သွားမယ်ဆိုရင်ဥပမာအဖြစ် www.facebook.com/signup ဒီနေရာမှာကိုယ့်ရဲ့ website နာမည်ဖြစ်မှာပေါ့အဲ့ဒီဟာကိုရောက်သွားမှာပေါ့เนาะbackend ဘိုင်းကကြတော့ဒီမှာ PHP ကို Python ကိုသုံးရလိမ့်မယ်เนาะအဲ့ဒါနောက်ပိုင်းဒါသင်တန်းအနေနဲ့ဖွင့်လို့ရှိတယ်သင်တန်းအနေနဲ့သင်ပေးလို့ရှိတယ် okay အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ usually the font is submitted to a web page on a web server မှာရှိတယ်ကျွန်တော်တို့က web server ပေါ်မှာရှိတဲ့ web page ကိုဒီ font ကနေပြီးတော့ submit လုပ်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်နောက်တစ်ပိုင်းကိုဆက်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီမှာattribute တွေကိုအရင်လေ့လာရမယ် attribute တွေကိုအရင်လေ့လာရမယ် attribute တွေမှာကျွန်တော်တို့ဒီ method and name attribute ပေါ့နော်ဒီ method ဆိုတဲ့အကြောင်းကိုအရင်သင်မယ် the method attribute specifying the http method နော် get or post ဒီနေရာမှာ get ရှိတယ် post ရှိတယ်နော် get ရှိတယ် post ရှိတယ် to be used when font are submitted နော်ဒီအောက်မှာ description ကျွန်တော်ရေးပြထားတယ် font action ဒီမှာ URL ရှိမယ်လိပ်စာရှိမယ်အဲ့နေရာမှာ method အနေနဲ့ get ဆိုတဲ့ method ရှိတယ် post ဆိုတဲ့ method ရှိတယ်ကျွန်တော်တို့ဒီနှစ်ခုကိုကိုယ့်ရဲ့အရှိအနေပေါ်မူတည်ပြီးသုံးရတာဖြစ်တယ် when you use get the font data will be visible in the page address ဒီကိုက get ဆိုတဲ့အတိုင်း get ဖြစ်သွားမှာ get ဆိုတဲ့ဟာကိုသုံးလိုက်မယ်ဆိုလို့ရှိရင် the font data will visible in the page address page ပေါ်မှာဒီ data ကနေ visible ဖြစ်နေလိမ့်မယ် get ဆိုလို့ရှိရင်နောက်တစ်ခါ post use post if the font is updating data or include a sensitive information ဒီနေရာမှာဆိုလို့ရှိရင်ဒီစာလုံးလေးကအဓိကပါပဲအသက်ပါပဲ sensitive information sensitive ဒီကောင်လေးကိုမှတ်ထားလိုက်ရင်နောက်တစ်ခုကဘာအတွက်သုံးလဲဆိုတာသိသွားပြီ sensitive information ဆိုလို့ရှိရင်ကျွန်တော်တို့ post ကိုပဲသုံးပါ sensitive မဖြစ်တဲ့ဟာဆိုရင် get ကိုသုံးတယ်ဒီလိုအလွယ်တကူမှတ်လို့ရတယ် post offer better security post ကကြတော့ security အတွက်ပို့ပြီးတော့အားသာတယ် because the submitted data is not visible in the page address နော် page ပေါ်မှာ page address ပေါ်မှာ not visible မမြင်ရဘူးနော် to take in user input ကိုယူဖို့အတွက် you need the corresponding font elements such as text trees the input element must has many variation depending on the type attribute it can be a text password radio URL submit etc ကျွန်တော်တို့ကနေပြီးတော့ဒီကောင်ကကြတော့ရှင်းနေရှင်းခါကိုလိုက်ပြီးသုံးပါ sensitive အတွက်ဆို post sensitive ဖြစ်တာဆိုရင် get နော်အဲနောက်တစ်ခါ input element နော် input element ကကြတော့ဘာလို့လဲဆိုတဲ့ခါကြတော့ the input element has many variation depending on the type or attribute type ကိုမူတည်ပြီးတော့ input ကလည်းကွဲသွားမယ်ဥပမာ input type ဆိုရင် text ဖြစ်တဲ့ဟာရှိတယ်
test ထည့်ရမှာဆိုရင် test input type test ဒါလက်တွေ့ပြီးရင်ရေးပြမယ် input type က password ဆိုရင် input type password နော်ဒါမျိုးရှိတယ် input type က radio ဆိုရင် radio chatbox ဆိုရင် chatbox submit ဆိုရင် submit ဒါမျိုးတွေကျွန်တော်တို့ရှိတယ်ဟုတ်ပြီဒါပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့အဲ့ဒီမှာဒီကောင်လေးကိုကျွန်တော်အဲ့ဒီဒီ input type ကလေးကိုအရင်ရှင်းပြမယ်ဒီဘက်ကဒီကောင်လေးကိုအရင်မသိခင်မှာဟုတ်ပြီနော်ဒီကောင်လေးကိုအရင်ကျွန်တော်သင်မယ်ဒီမှာ go to the file click on new file နဲ့မှာကျွန်တော် go to the file save as day10.html โอเคရပြီဒီဘက်ကကောင်လေး page ရှင်ပိတ်လိုက်နော်ဒီ view ကတော့ကိုယ့်အကို setting ချိန်လို့ရတယ်เนาะဒီမှာ view ကနေပြီးတော့ကျွန်တော် wall wrap ကိုဖွင့်ထားတယ် wall wrap ကိုဖွင့်လို့ရတယ် wall wrap column ruler ဒါတွေကိုကြိုက်တာတွေဒီမှာဆိုလို့ရှိရင် menu ကို hide လုပ်မလား menu ကိုဖော်ပြမလားเนาะဒါတွေကကိုယ့်အကိုလုပ်ကြည့်ကြနော်ဟုတ်ပြီ data မှာကျွန်တော်အခု import အကြောင်းကိုရှင်းပြမယ် import ဆိုတဲ့ tab ကိုထည့်လိုက်မယ် import type တယ်ဒီမှာ import ဆိုတာလေးကိုကျွန်တော် under ခောက်လိုက်တာ ਨੇ ဒီမှာ type ဆိုပြီးရှိတယ် name ဆိုပြီးရှိတယ် auto ကြတာ under ခောက်လိုက် import type ကဘာမျိုးစားလဲ radio radio เนาะ radio input type က radio name နဲ့ဒီမှာ name ဆိုလို့ရှိရင်ပေါ်မဲ့အရာပေါ့เนาะ name ဆိုလို့ရှိရင်နာမည်မျိုးစား gndi เนาะ gender ကိုရွေးမယ် gender ကိုရွေးမယ်ဆိုလို့ရှိရင် male or female ပေါ့เนาะဟုတ်ပြီနောက်ပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့ဒီနေရာမှာဒီကောင်နဲ့ကျွန်တော်အဆုံးမတက်သေးဘူး value ထည့်ပေးမယ် value ဆိုတဲ့ attribute ရှိမယ် attribute ရှိရင် value attribute ရှိမယ်ဆိုလို့ရှိရင် attribute ရှိရင်ဘာရှိရမလဲ value ရှိရမယ်နော်အဲ့ဒီမှာကျွန်တော်က mail လို့သုံးလိုက်မယ်နော် mail လို့သုံးလိုက်မယ်mail လို့သုံးလိုက်ပြီးကျွန်တော်ဒီမှာ break tag ကိုသုံးမယ် under ခောက်လိုက်လို့ရတယ်နော်ဒီ break tag မှာ slash ကိုထည့်ပြီးသုံးလိုက်ရတယ်နော်နှစ်ခုစလုံးနဲ့အလုပ်လုပ်တာကိုတွေ့ရတယ်ဟုတ်ပြီအဲ့ဒါပြီးရင်ဒီနေရာမှာကျွန်တော်ကဒီကောင်က button တစ်ခုလုံးမှာဖြစ်တဲ့အတွက် break tag ကိုသုံးလိုက်တာ break show လိုက်မှာနော်ဟုတ်ပြီနောက်တစ်ခုရေးမယ် imput import under ပဲခောက်လိုက်မယ် type မှာလည်းပါလဲအပေါ်နဲ့အတူတူပဲ radio မျိုးစားကိုရေးမယ် radio ဆိုတာတရှင်းသားတောင်နဲ့ radio မဟုတ်ဘူးသူကနေပြီးတော့ကျွန်တော်တို့ကနေပြီးတော့ select လုပ်ရတယ် select လုပ်ရတာကို radio လို့ခေါ်တယ် okay radio ရှိတယ်ကျွန်တော်တို့ checkbox ရှိတယ်ဒါမျိုးစားဟုတ်ပြီ name နေရာမှာကြာရင်အပေါ်တက်ကအတိုင်းပဲ gender ကိုရွေးလိုက်မယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ value ဆိုတာလာမယ် value ဆိုတဲ့ attribute ရှိရင် attribute ပြီးလို့ရှိရင် value ဆိုတဲ့ attribute ပြီးလို့ရှိရင် attribute ပြီးရင်ဒါ value အမြဲတမ်းဆက်လာတယ်အပေါ်မှာ male ပြီးတော့ဒီမှာ female လို့ခြင်းတယ် okay ဒါကပြီးလို့ရှိရင်ဒီမှာနေပြီးတော့ slash လေးကိုသုံးလိုက်မယ်ဒီမှာနေပြီးတော့ slash လေးကိုသုံးလိုက်မယ် okay ဒီမှာနေပြီးတော့ slash လေးကိုသုံးလိုက်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီနေရာမှာနော်ဒီနေရာမှာဒါလေးကို save လိုက်မယ် save လိုက်ပြီးတော့ကျွန်တော် right click ခောက်မယ် open in browser နှိပ်ကြည့်လိုက်မယ်open in browser နှိပ်ကြည့်လိုက်မယ်ဒါ radio ဆိုတာဒါကိုပြောတာဒါပေမဲ့တစ်ခုမှားနေတယ် radio ဆိုတာဒါကိုပြောတာဒါပေမဲ့ကျွန်တော်တစ်ခုမှားနေတယ်ကျွန်တော်မှားနေလဲစစ်လိုက်မယ် value နေဒီနေရာမှာကျွန်တော်ကြံခဲ့တယ်ပေါ်ရမယ်စာ okay ပေါ်ရမယ်စာကြံခဲ့တယ်နော်ပေါ်ရမယ်စာကြံခဲ့တယ် male female မျိုးစားတွေသတ်မှတ်ပြီးတော့ပေါ်ရမယ်စာကြတော့ကျွန်တော်ကြံခဲ့တယ် okay female ပြီးရင်ဒီနောက်မှာကျွန်တော် break သုံးလိုက်ရတယ်မသုံးလဲရှာတယ်ဘောပဲပြီးရင်တော့ save မယ်ပြန်ပြီးတော့ right click open in browser okay ဒါဆိုရင် male female ဆိုတာလေးပေါ်သွားပြီဆောနာကကျွန်တော်ဒီမှာကောင်းလေးကြံခဲ့တယ်နော်ပေါ်မဲ့ text စာသားကြံခဲ့တယ်အဲဆိုရင်ဒီမှာ radio ဆိုတာဒါပဲရွေးချယ်ရတာ radio လို့ခေါ်တယ်နော်ဟုတ်ပြီ
နော်တို့ဒါကကြတော့ input အမျိုးအစားကိုပြောတာဖြစ်ပါတယ် input type ဟုတ်ပြီကျွန်တော် radio ပြီးတဲ့အခါမှာကျွန်တော်ဗာသင်မလဲဆိုတဲ့အခါကျတော့ radio ပြီးတဲ့အခါမှာကျွန်တော်ကနေပြီးတော့ဗာသင်မလဲဆိုတဲ့အခါဒီတက check box ကိုသင်မယ် check box ကကြတော့ဘာလုပ်တာလဲ allow the user to select more than one option နော် user ကိုကျွန်တော်တို့ကနေ select လုပ်ဒီ check box ကိုအမှန်ရှိရွေးခိုင်းတဲ့အခါမျိုးမှာသုံးတာအဲ့လိုဆိုတော့ကျွန်တော်ဒီအပေါ်ဟာကို copy ကူးမယ်ဆိုလို့ရှိရင်ကူးလို့ရတယ်မကူးတော့ sorry ရေးပြမယ် import type မှာ check check box box check box လို့ရေးမယ် name မှာအပေါ်နဲ့အတူတူပဲ male female သုံးမှာဖြစ်တဲ့အတွက်ကျွန်တော် gender လို့သုံးတယ်ပြီးရင်ဒီနေရာမှာ value ဆိုတဲ့ attribute လာမယ် value ဆိုတဲ့ attribute မှာကျွန်တော်ကနေပြီးတော့ဒီမှာ1ကိုသတ်မှတ်လိုက်မယ် value ဆိုတဲ့ attribute မှာကျွန်တော် value 1နော် value 1ပြီးလို့ရှိရင်ဒီမှာပေါ်မဲ့စာသား male ဖြစ်တယ် male လို့ရှိရင်ကျွန်တော် br ဆိုပြီးတော့ break tag ကလေးကိုသုံးလို့ရတယ်ပြီးရင်နောက်တစ်ခုရေးမယ် import type မှာပါလဲ check check box name မှာ gender ပြီးရင်ပါလာမလဲ value မှာဒီတစ်ခါ2ဖြစ်မယ်နော် value မှာ2ဖြစ်မယ်ပြီးရင်ဒီတစ်ခါကျတော့ female ဖြစ်မယ် sorry လက်ကလည်းအရင်ဆိုးတာပဲ female ကိုကျွန်တော်နှိမ့်မယ် female ပြီးသားလို့ရှိရင်တော့ကျွန်တော်ဒီမှာ break tag ပေါ့နော်ဟာ break tag ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါ check box လေးကိုရသွားပြီ check box ကိုရရှိသွားပြီဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကို save လိုက်မယ် right click ခေါက်မယ် open in browser နှိပ်လိုက်မယ်ဟောဒါဆိုလို့ရှိရင်ဒီမှာ check box ဆိုတဲ့အတိုင်းပဲသူကတစ်ခုထပ်ပို့ပြီးတော့ကျွန်တော် check လုပ်လို့ရတယ်နော်ဒါဆိုရင်1တစ်ချက်ဒါဆိုရင်2တစ်ချက်ရှိပါ okay ဟုတ်ပြီကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ဒီသင်ခန်းစာရဲ့နောက်ဆုံးတစ်ခုအနေနဲ့ဒီကုန်းရှုပ်နေရမယ်ဆိုရင် font element ဆိုတာလာတယ် font element ကကြတော့ဒီမှာကျွန်တော်ဒီကောင်လေးကိုတစ်ခါလေးပိတ်လိုက်တော့မယ် font element ဆိုတာလာတယ် font element အကြောင်းကိုကျွန်တော်ရှင်းပြမယ် font element မှာကျွန်တော်အခုဘာရှင်းပြမလဲဆိုတဲ့အခါကျတော့ဒီ font ရဲ့ဒီ submit အကြောင်းပေါ့နော်ကျွန်တော် submit button ဆိုတာရှိတယ်အဲ့ဒီကိုကျွန်တော်သင်မယ်ဒီ input button မှာနော်သတိထားမိလားတော့မသိဘူး input button မှာ enter ဆိုတာမရှိဘူးသူကနေပြီးတော့ဒီ opening stat ထဲမှာပဲအကုန်လုံးကိုပြည့်စုံစွာရေးသွားတာဖြစ်တယ် input type မှာကျွန်တော် submit ကိုရေးမယ်ဘာဖြစ်လို့လဲဆိုတော့ submit လုပ်ရမယ်ဖြစ်တဲ့အတွက် submit ဆိုတာကိုရွေးတာ okay submit လုပ်ရမှာဖြစ်တဲ့အတွက်ကျွန်တော် submit ကိုရွေးတယ်ဒီနေရာမှာကျွန်တော် name ကိုမထည့်တော့ဘူးဘာထည့်မလဲဆိုတော့ value ကိုတစ်ခါလေးထည့်မယ် value ဆိုတဲ့ attribute ဆိုတဲ့ attribute မှာ submit submit ကိုထည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီနော်ဒီမှာဆိုလို့ရှိရင်ဒါလေးကိုကျွန်တော် save လိုက်မယ် save လိုက်ပြီးလို့ရှိရင်ကျွန်တော် right click ခေါက်မယ် open in browser နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ submit ဆိုတဲ့ button ပေါ်သွားပြီကျွန်တော်တို့ကဒီမှာဒီအောင် submit နှိပ်လိုက်မယ်ဆိုလို့ရှိရင်အခုကတော့ဘာမှဖြစ်မှာမဟုတ်ဘူးကျွန်တော်တို့မှာဘာ back end language မှာလောက်ထားတာမရှိဘူးပြီးတော့ front end အပြင်လည်းတခြား page နဲ့ချိတ်ဆက်ထားတာမရှိဘူးတခြား page နဲ့ချိတ်ဆက်ထားတယ်ဆိုလို့ရှိရင်တော့တခြား page ပွင့်သွားမှာဖြစ်တယ် okay ဒါ submit button ပြုလုပ်ပုံဖြစ်ပါတယ်နော် submit ကျွန်တော်ဒီနေရာမှာနေပြီးတော့နေရာမှာကျွန်တော် sign up ထည့်ခြင်းတယ်ဆိုလည်းရတယ် sign up ဒီမှာ sign up ဆိုပြီးတော့ဖြစ်သွားတယ် sign in ဆိုတဲ့ button လုပ်ရှင်လည်းကျွန်တော် sign in ဆိုပြီးတော့လုပ်လို့ရတယ် so after the form is submitted the data should be processed on the server using a programming language backend programming language php python like that okay php တော့ python တော့ ਨੇ ဒါ run ထားတော့လိုတာပေါ့နော်ဟုတ်ပါပြီဒါဒီနေ့ကျွန်တော် form အကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်เนาะ
ဒါဒီလောက်နဲ့တော့ပြည့်စုံပါဘူးကျွန်တော် font အကြောင်းကို part 2အနေနဲ့လာမယ့်သင်ခန်းစာမှာဆက်လက်ရှင်းပြပေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်